Jaga, good, go, yellow, pay you, a chinia. Go, good, pay you, my yam, kitchen. General Sui, General Guzuli, General Mialu, Maluna in the Kaja, General Guzu, Yellow, you are. General in my DBC, my general is a quackly charter. General DBM, Bojo Ye, when ye, Payade, Louis, General Yobi, is a child. My video resident, Canal General Pasani, Copasana, Luawa Macanam, Colecuya, to let us be your boy. General Kudo paying my yarrow man. General neighbor Dwajinabo. Through you get all of the people, General Dwajin, poor Sida, Nabia, Yao, Yuamapo. General Murel, Yaude Kama, General, Nimabi Mibo, don't down the way by General Nimabi Mibo, don't down the way, General Tainayama, General Technic, Dakoni Tata. And area made a Kobe, Jen Pama. Come here, you might be going doubt out. But David, they ain't that mobile. They ain't that mobile. Meva Miara Belua Pian Pialate. You might be tubby, joke, jama, solo doubt out. You might be you to know, shop up with the hall of Javi. Pulling the moo, pulling the moo. Jenna pulling Mingley with one. Above I need pulling be up by name, me and the Dame want to it. Jenna pulling me the moo, a thing between a year and dime. I don't loga him at the Kuba sheet. Jenna Rovi. Tumia Nere, Nama Doman, Koya Chetty, she Mingala, she the Nere, Chacha Nana, Longjava. Edicasa leader, Jenna Piojima. Jenna Mima Pare. Shane, I hope you're waiting, my sister, Mubion and all the Tulu and I will do giant Nare. Jenna Piampiro, and my head to Tulu, the Gulu and Arabia, Benia Chacha Nana. Tumia Nere, Sura. A good general young Emma, young Oma, she the Calamine was with that through Jinjim Muturu Balaya, Calamina, Manabo, Yamaria, dead dinner. The game Mula Cala, Bidwenia, Manea. Yama Agombara. Agong, name of the Agombara. Go near Jalaco, Amanda Jelly is here near Jalo, Madian sound and Popa them through Ada. January not, there's a map yet. Those that did, son and I. Son and I, less so as on the car you put like that. Car you want to come on, tell you, Happy New Year, Happy New Year. I think about one New Year, Mamma, New Year did that. Any Happy New Year, sir. Go up, can't lie out of them, New Year child. Any Happy New Year, General Canaya, Township, Shitanga, General Mr. Lepto, Nemo in by a low, 2 Biloma, General Yamada Milo, Jones came Biloma, to be longo, Widodia Payema, you, let the good lesson opinion. Any Yapping, you are pay down, Canaya, Ada, Bah Happy New Year, Lodiano, Kayala, Messiah, and our teacher or Henry. Let the good as a second Luby body and Nagati at you started in a day with one second time. Did it need a Piosiamo, Muyu young, I heavy. I don't know the Java machine, a Nidara machine. Love him a Nidara machine and love her, Copoago, nature to do that. I don't have Peter Hayara. February, laser ship, Tangoa leadership general, Leone. Lena millionaires at 8 hours. I near a madam, they might who up you let. Oh, the near the time below. Lisa combo, Boyocare. Lujan Khan, Lisa, she look like Yari. Oh, why people didn't need the other. The do want that. Jim wanted a nearly. The lovely at the Mabi, never. I said, I love my child. Really, Papa, I never see Gassiga. Lula, he needs.
ဟုတ်လားအေးဟုတ်သားအဲ့ဒါပန်းပြေးတယ်လို့ခေါင်းအောင်ရိုက်တယ်လို့ချောတိုင်းတက်တယ်လို့နဲ့နေ့တစ်နေ့ဖြတ်ပြီးသွားဖေဖော်ဝါရီလ17ပြည်တော်စုနေ့လွယ်နဲ့ရတယ်လို့တော့မထင်လိုက်ပါနဲ့ပြိတ္တကြီး73ရက်နေ့မှာသွားတယ်ရောက်တယ်ဒေါင်းရင်အမှတ်30ဒေါင်းရင်လောက်ရောက်တယ်အတလီနဲ့တွေ့တယ်29ရက်နေ့မှာအောင်ဆန်းအတလီစာချုပ်ကိုချုပ်ဖြစ်ဒီကတော့တန်းသွားလို့မရအိန္ဒိယထောင်နာရအိန္ဒိယထောင်နာတော့နေလူနဲ့တွေ့တော့ခမရဘယ်သွားမှလို့ကိုအောင်ဆန်းအင်ကြီးလေးရစုတ်ချကြကျွန်တော်အင်္ဂလန်သွားပြီအောင်အတလီတွေ့ဟာခမရယူသိရောမယ်ကိုအောင်ဆန်းခမရဒုက္ခပါပဲဒီရသည်အင်္ဂလန်ရသည်ဥနဲ့ခမရဒီအဝိစားနဲ့သိမှာဟောကိုအောင်ဆန်းကလန်ဆန်းစကြုတ်တော်လာပေယူတိုင်းပြီးတော့ချုပ်ပေးလိုက်တဲ့ကိုအင်းကြီးနဲ့ကြာမြင်မှုပါလိမ့်မယ်ကိုအင်းကြီးနဲ့အဲ့ဒီကိုအင်းကြီးကနေယူချုပ်ပေးလိုက်တဲ့အင်းကြီးကျွန်တော်တို့ဘူချုပ်ကအင်းကြီးတော့ကောင်းကောင်းမရှိတဲ့ဘဝအဲ့ဒီလောက်အဲ့ဒီကိုအင်းကြီးနဲ့သွားနော်အရေးစိုးအဲ့ဒီအောင်ဆန်းအတလီစာချုပ်ကိုချုပ်တဲ့ချိန်မှာပဲရှမ်းပြည်နယ်နှစ်ခုကနေထားပြီးကန့်ကွက်စာတန်ယူစာအင်္ဂလန်ပို့ရတဲ့ချိန်မှာကိုအောင်ဆန်းဘလို့လဲခင်ဗျားဒီမှာကန့်ကွက်စာတွေပို့ပါလားခင်ဗျားပြည်မာကြီးတစ်ခုပဲလွတ်အောင်လုပ်တယ်ကြံတဲ့လူတွေမပါဘူးသဘောတူညီမရဘူးပြောပါလား union ဆိုတာပြည်တော်စုလို့သဘောပေါက်တယ်တကယ်များလို့မျက်စိမျက်နှာပြက်နေတဲ့အချိန်မှာဘူအောင်ဆန်းသူ့ကိုသူယုံနေ2 ရက်နေ့ဖေဖော်ဝါရီလ2 ရက်နေ့ရန်ကုန်ပြန်ဆင်းလာတယ်ကတွက်တာကြီး10 ရက်နေ့ပင်လုံရောက်အောင်သွားတယ်10 ရက်နေ့ပင်လုံရောက်အောင်သွားပြီးတော့17 ရက်နေ့ညမှာအကုန်လုံးအဲ့မှာလက်မထိုးရမယ်လို့ပြောတော့မှဘိုလ်ချုပ်အလုံးကြ17 ရက်နေ့ထိုးပြစ်22လူစင်22ရောက်နေဘိုလ်ချုပ်က23ကိုထိုးပြစ်အဲ့ဒီလိုပင်လုံစာချုပ်ကိုခဲရခဲစင်းနဲ့အဲ့ဒီလိုထိုးခဲ့တဲ့ရက်ကလေးတည်းကျွန်တော်နတ်ဆန်မှာဟောတော့ကြောက်တိုင်ကိုသွားပြီးတော့ဂါရဝပြည့်ခြင်းလို့သွားလို့ရှိမှဖရာကြီးနဝတ္တတဲထားအကြီးကြီးပဲဒီပြနေရတဲပါလဲဒီကြောက်တိုင်ရှိတဲတယ်ကြီးမှာကြောက်တိုင်မမြင်အောင်တဲတယ်ဒုက္ခဒီအစိုးရဟိုပြီးခဲ့တဲ့အစိုးရအတော်လေးကိုခလေးကလားဆန့်လာဒီကြောက်တိုင်ကြီးကသူ့တက်ညောက်နေတယ်လို့ရိုင်းဆိုင်ပြန်တက်ညောက်နေလည်းမဟုတ်ဘူးဒီကြောက်တိုင်ကြီးကအမအထင်ကြီးဒါရှက်ပြည်နယ်ပြည်မရဲ့ဒါတိုင်းသားစီလုံးညီအထင်ကြီးကြောက်တိုင်ကြီးလားအဲ့ဒါကြီးကိုကွဲမမြင်အောင်လုံရက်တယ်ဆိုတဲ့စိတ်ခလေးကလားစိတ်ခေါ်ပါလေလူကြီးလူအောင်စိတ်မရှိပါအဲ့ဒါနဲ့အဲ့ဒါကြီးတွားကြည့်ဘုံချုပ်မိန်ကုန်းဟောတဲ့နေရာလေးတွေကြည့်ကြရဘာပဲဖြစ်ဖြစ်အဲ့ဒီနေ့လေးတစ်နေ့တန်မိုးထားပြီးတော့တခါ73ဘုံချုပ်မွေးနေ့မနေ့ကဆိုကျွန်တော်တို့တိုင်းပြည်လုံးဘုံချုပ်မွေးနေ့မှာတိုင်းပြည်လုံးပင်ပန်းနဲ့တိုင်းပြည်လုံးပင်ပန်းရတာ3000ပေးပြီးတော့3000ရလို့ပင်ပန်းတာမဟုတ်ဘူးဓမ္မောက်စားလို့ပင်ပန်းတာမဟုတ်ကိုအသိစိတ်ဓာတ်နဲ့ဟောဒီရင်ပါကြီးတဲ့ရနေပြချစ်တဲ့စိတ်နဲ့တိုင်းပြီးလို့ပင်ပန်းတယ်လို့မထင်မဲနဲ့စင်နွယ်ရတာအဲ့ဒါဘုံချုပ်ရဲ့နှစ်တရားပဲဘုံချုပ်ရဲ့နှစ်တရားအဲ့ဒါသူ့ကိုဘာကြောင့်ချစ်လဲကျွန်တော်မိဘ2 ပါးရှိတယ်မိဘ2 ပါးကွယ်လွန်သွားတဲ့အချိန်မှာကျွန်တော်နေ့တွေကိုပြန်ပြီးတော့ပြန်ကောက်နေရတယ်ဘယ်နှစ်ခုနှစ်မှာအဖေဆုံးတာတော့အမေကဘယ်နှစ်ဒါပေမဲ့ဘူချုပ်အောင်ဆန်းကြတော့ကျွန်တော်တို့အော်တိုကိုသိနေတယ်ဘယ်မှာ40ကခွန်မဆုံးတယ်လောက်ကြံခံရတယ်ဖေဖော်ဝါရီ23မှာမွေးတယ်အကုန်ကိုသိနေတယ်ဘာပဲလို့သိတယ်တိုင်းပြည်လုံးကိုသူကကိုချိုးမဲ့အတ္တမရှိပဲတဲ့ပြည်သူကိုလွတ်လပ်ရအောင်အလင်းရောင်တစ်ခုပေးခဲ့တဲ့ပုဂ္ဂိုလ်အမတန်ဖြစ်စင်တဲ့ပုဂ္ဂိုလ်ဆိုပြီးတော့အတိမတ်ပြုတာဟောဒီနေ့တိုက်ဆန်ကြောက်ကမှာဟောဖြစ်14 ရက်နေ့14 ရက်ဒီနေ့ရန်ကုန်တမျိုးလို့ဘုတ်ကင်းနေပြည့်နေနဲ့ဇော်ကပြောပါလားမသိဘူးလူကင်းနေပြည့်နေချစ်သူများနေဘလက်တိုင်းဒေးတယ်မင်းတို့ဘလက်တိုင်းဒေးဆိုတော့ဘလက်တိုင်းဆိုသိလားမသိဘူးမသိဘဲနဲ့ဘာလို့လှုပ်လဲမသိလို့လှုပ်တာအဲ့ဒီနေ့မှာတန်းနဲ့ချီမင်းကလေးလည်းအကုန်ပြည့်စည်ပါတယ်ချောကလက်တစ်လောင်းပေးလိုက်ရေမောက်နှင်းစီပန်းကတော့တဲခွန်ခေါ်သွားပြီးသွားပြီအဲ့ဒီနေ့တနေ့တည်းဖြစ်နေတဲ့တန်းနဲ့ချီပြည့်စည်တဲ့မြို့ကြီးတွေမှာအကြီးဖြစ်တာမော်လမြိုင်လိုမြို့ကြီးတွေမန္တလေးလိုမြို့ကြီးတွေပသိမ်လိုမြို့ကြီးတွေတောင်ကြီးလိုမြို့တွေရန်ကုန်အကြီးကြီးဖြစ်တာ
အဲ့ဒီရင်ချင်းမှုယူဘယ်အသက်ဆောင်လာမှမသိဘူးစီးပွားရေးသမားဆိုတာ तू စားရဖို့ तू ကြီးပွားဖို့အတွက်လှုပ်လာတာကိုဒီကဘုံမသိဘာမသိရောပြီးတော့ဗလဲတိုင်းရတာချစ်သူများကိုယ်မှချစ်စရာနေမိဘတွေတိုင်းပြည်တွေလူအများကြီးရှိတယ်အဓိကဆုံးကိုယ်မိဘနှစ်ပါးကိုပဲချစ်ပါအောင်ချစ်စရာနေပြောပါတယ်အော်အဲ့ဒါကြတော့မချစ်ဘူးကျွန်တော်တို့မြန်မာပြည်မှာတကယ်တော့ရိုးလေးဟောဒီကြောက်ကလမ်းကိုကြည့်လိုက်ရင်ကိုတိုင်းပြည်မှာချစ်စရာကိုအပင်လေးတွေတမထဏောင်းလေးတွေဒီလိုရှက်နေတာဒီဘက်ကနေလှမ်းကြည့်ဘယ်လိုပဲကြည့်ပကြီးကားတစ်ချက်ထောင်လာသလိုအမတန်လှအမတန်ကြက်တည်းရှိတယ်ဒီလိုပဲရှက်အရိပ်အဝါဒအဲ့ဒါကိုကြော်ညာသမားတွေကသူတို့စီးပွားရေးအတွက်လာပြီးတော့တန်လေနဲ့ရိုက်တော့ရေရှည်မှာအဲ့ဒါတွေကခေါင်းမောက်အဖြစ်ပုတ်ပြီးတော့ဒုက္ခရောက်ကုန်အဲ့ဒီအပင်တွေဓမ္မဝဘေးဓာခံမို့အတွက်ကိုဒီအပင်နဲ့ရှိမှခံနိုင်တာမြန်မာတီဗီလုံးလက်ကြီးတောတွေတောင်တွေအလုံးကဇာကနာကောင်းဖြစ်သွားပြီဇာကနာကောင်းဖြစ်သွားကျွန်တော်တို့ဗမာလည်းတကယ်ဝင်လာမဲ့အန်ဒီရဲ့ကိုဓမ္မဝအန်ဒီရဲ့ကိုတားဆီးတယ်အမတန်လှတယ်ဟိုတလောကဝင်လာဟိုတလောကခုတ်နေရတွေ့လိုက်ဒီအပင်နှစ်ပေါင်းများစွာဒါကြီးကအမတန်ကြက်သေးကြီးတွေဒီရည်ကြီးတွေကိုဒီနောက်တက်ကဒီအပင်တွေကိုလာပြီးတန်နဲ့ရိုက်တယ်သူဒီမြတ်ပြောပြီးစိုင်းမုတ်ထောင်မို့သူစီးပွားရေးသမားအဲ့ဒီစီးပွားရေးသမားကဒီကြောက်ကသူကြောက်ကသားကိုအကျိုးပြတော့မဟုတ်ဘူးလားဖျက်ဆီးတာအပင်တွေကိုအဲ့ဒါမျိုးကြတော့ကာကွယ်ရမှာရွာကန်ဆိုတော့ခံရဖို့မဟုတ်ဘူးမဟုတ်တာကိုမခံတာရွာကန်လို့ခေါ်တယ်လာမင်းအကိုဟုတ်ကဲ့ဆိုပြီးလက်အုပ်ချီ88နောက်ပိုင်းမှာဘာယောဂလည်းမသိလက်အုပ်ချီလူတွေလက်အုပ်ချီအဲ့ဒီလက်အုပ်ချီရတော့သခိုးလားဓမြလားလည်းမသိလက်ကိုလျမ်းချီတော့တာအများကြီးပြောရမှာအာရ6အဲ့ဒီလက်အုပ်ချီတာကိုကြက်ကြက်နန်းဒီလိုလက်အုပ်ချီရတယ်လို့1920ပထမကျောင်းသားတပိတ်လို့ပြိဿများသိလိမ့်မယ်အဲ့ဒီပထမကျောင်းသားတပိတ်တဲ့18နှစ်စောတဲ့1903ခုနှစ်မှာရန်ကုန် high school ကျောင်းမှာအဖြစ်အကြီးဖြစ်သွားတယ်အဲ့ဒီကာလာတုန်းကအဲ့ချိန်ဝမ်းပြီးတော့မပေါ်သေးဘူးရန်ကုန် high school ကျောင်းမှာအဲ့ဒီမှာမစ္စတာကောက်ကနေခိုင်ပညာဝေမစ္စတာကောက်ကအမိတ်ဆရန်တစ်ခုထုတ်လိုက်တယ်အဲ့ဒီမှာအတန်းမိုင်ဆရာကဝင်လာပြီးစာရွက်လေးကြိုက်တယ်မင်းတို့မြန်မာကျောင်းသားတွေငါတို့အင်္ဂလိပ်ဆိုတော့လက်အုပ်ချီကတော့ပြီးမှသာလေစာဆက်သင်ပိုင်ခွင့်ရှိတယ်ငါပြောတာကြားလို့ရှိရင်မင်းတို့ထိုင်ကတော့ဒီကမှမထိုင်ဘူးငါပြောတာမကြားတော့ထိုင်မထိုင်ဘူးကြောလေမကြောအဲ့မှာအမှန်ကုန်အမှအယုတ်ကျိုးပြပြစ်လဲတာသွားတယ်အဲ့ဒီအတန်းရှိကနေမောင်တင်နဲ့တကွာကျောင်းသားတွေအလုံးအပြင်ထွက်သွားအဲ့ဒီကိစ္စနဲ့အယုတ်ကျိုးပြပြစ်လဲရှက်အယုတ်ကျိုးပြပြစ်အတန်းမိုင်ဆရာနဲ့ပတ်သက်ပြီးတော့မြန်မာကျောင်းသားတွေအလုံးကျောင်းထုတ်ပြစ်လိုက်မြန်မာအကျောင်းသားတွေကျောင်းထုတ်ပြစ်လိုက်တဲ့အချိန်မှာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မချင်တဲ့လို့ကျောင်းသားမိဘတွေကနေပြဿနာရှာတဲ့ကမှာ3ပွင့်ဆိုင်ဆွေးနွေးတယ်အဲ့ဒီအချိန်မှာအင်္ဂလိပ်ခင်မာတွေက3ပွင့်ဆိုင်ဆွေးနွေးဆိုပေါ်နေဥက္ကဋ္ဌ4ပွင့်မဆိုင်သေးဘူးအဲ့တော့3ပွင့်ဆိုင်ဆွေးနွေးတဲ့အခါမှာကျောင်းသားမိဘရဲ့နေမဝင်အပပညာရေးလောကကြီးရဲ့လူကြီးတွေရဲ့ဓာတ်မိုင်ဆရာအဲ့ဒီမှာမောင်တင်ဆိုတဲ့ရှစ်တန်းကျောင်းသားလေးထပြောဆရာတဲ့ကျွန်တော်တို့မြန်မာလူမျိုးတွေကရှစ်အတိတ်တဲကအမတန်ရင်ကျေးသိမ့်မွေ့တယ်မြန်မာလူမျိုးပါအနန္တနောက်လက်ချီကြောရမယ်ဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေသိပြီးသားပါတယ်ဒါပေမဲ့ဆရာကလက်အုပ်ချီကြောတယ်ဆိုတာစာရွက်ထဲကလာတာမဟုတ်ဘူးဟာဒီထဲကလာတာဗျာတဲ့အဲ့ဒီကိုပြောတဲ့ခါမှာအင်္ဂလိပ်ကဘာမှပြန်ပြောစရာစကားလုံးမရှိဘူးအင်္ဂလိပ်ကမှားရင်မှားတယ်လို့ဝန်ခံတတ်တဲ့နိုင်ငံကြီးသားပြည်သားတယ်မှားတာကိုကြိတ်ပြီးနှစ်ပေါင်းများစွာလိမ့်နေတာမဟုတ်ဘူးပေါ်တင်မဲ့မှားရင်မှားမှပြီးတော့အဲ့ဒီကျောင်းသားကြီးကျောင်းပြန်တက်ပေးလိုက်ကျောင်းပြန်တက်ခွင့်ပေးအဲ့ထပြောတဲ့မောင်တင်ဆိုတာတခြားလူမဟုတ်ဘူးရန်ကုန်တက်ကိုမှမြန်မာလူမျိုးတွေကနေပထမဆုံးပမောက္ခကြီးဖြစ်သွားတယ်ကျောင်းအောင်ကြီးဖြစ်သွားတယ်ဆရာကြီးဥဖေမောင်တင်မှာလက်အုပ်ချီကတော့တယ်ဆိုတာအဲ့ဒီလိုစနစ်ကြကြနဲ့အဲ့ဒီလိုအတိတ်ပဲရှိကတော့ရတယ်လို့လမ်းပြသွားတယ်အဲ့ဒီချိန်တုန်းကကျောင်းသားခေါင်းဆောင်အစမောင်တင်ကလို့တော့ပြောလို့ရပါတယ်1903ခုနှစ်1920ကျောင်းသားတပိတ်တော်ဖြစ်သေးပါဘူး18နှစ်စောတယ်အဲ့ဒါကြောင့်လက်အုပ်ချီကတော့တယ်ဆိုတာလေရမ်းမကတော့နဲ့ရမ်းကတော့ရင်တရားဓမြကတော့ရင်အကျိုးမရှိဘူးဓမြတွေဥကဓမြတွေကပေါ်နေတဲ့ကိပြောရဘာပေါ့ဓမြတွေပေါ်တဲ့ကိပတ်ဝန်းကျင်အခြေအနေကြီးရောလဲပတ်ဝန်းကျင်ကလည်းမကောင်း
Lita na go lome lure jibe te yau jiji yuriya jiji. Tangoya ne nasane taushiya nasa chagunema. English wa yakai ne trinai time tine che. Trinai tina trina yuriya ga channel paina re nyama tata luwa rara. Channel paina re channel pian be. Akme alu pian be lo maya bu. Tino tina mami me channel tino sibu juri tapio wa sibu jiri tapio re. Right, trinai time yuriya group paina pio ba la re. Jara kemya the boy nyama sibu jiri kemya the boy. Kamaru plain happy, cannot buy me, beijing bay board, beijing the yard. I mean, Kamaru dinner paying no need, General Pian tie you, my baby. I is a little young English. Cigar she, Nanga Yida pay that at the jump. My baby, the night I do a child like night day, she day. Tayo Jara Alumo, Lula Yabo. Among who call it Nalajo Jarechidi, Poshi the Yoga, the young Makuin Lulaid, Queen Mapiba. Bama and Dio Josia Malu, through a time either a pay coin for, did you call the Jamu machine? Go ya, maybe you let it up. Where a go jump put Bria going where, Felix and Lula were going where, and I would buy Jerusalem, buy Jerusalem. Penny I give you, Tobia through Saya. And you are a Mima Biol, Zagabura, Gigi Biol, about through an hour to Chanam Dana. I know Yoga of Jobia, man, no, Bojogo, Babilo, Nidia, Ludia, Nidia, Canezra, Lagaro Muga. Do your Yoga Mugoni, Reddy, Netu, a thing Mapura, Niponte Yajo, Jare, Chedi, Dinejini, Dimabija, do the Mela move. 对于是你的ဖြစ်တဲ့ဒေါခင်ကြီးခေါင်းဆောင်တို့ရဲ့ဇနီးတဲ့တွေထပ်အပ်တဲ့အကျင့်ဇာလိုက်တဲ့စိတ်နေသဘောထားကိုပြသွားတယ်1989ခုနှစ်မှာ88အရေးကြီးရေးတော်ဝင်ဖြစ်ဖို့တစ်နှစ်အလိုမှာဘုံမှုကျော်အောင်ကြီးကဒေါခင်ကြီးအိမ်ကိုလာတဲ့အခါမှာဒေါခင်ကြီးနေမကောင်းကျမ်းမာရေးအလွန်မကောင်းတာတွေ့တဲ့ခါကျတော့ဦးနေဝင်အရှင်ပါတီဥက္ကဋ္ဌကြီးဦးနေဝင်ရှိအကြောင်းကြားတယ်စာရေးပြီးအကြောင်းကြားတယ်ဦးနေဝင်ကနေတဆင်ဒေါက်တာမောင်မောင်ခါကိုတာဝန်ပေးတယ်ဒေါက်တာမောင်မောင်ခါကနေသူ့ရဲ့စီမံချက်နဲ့သူ့ရဲ့ကုညီမှုနဲ့မစ္စတာဘာဘရာမစ္စစ်ဘာဘရာဆိုတဲ့နတ်မအကျုပ်ကြီးကိုဒေါခင်ကြီးကိုထည့်ပြီးအင်္ဂလန်ကိုဆေးသွားကုခိုင်းတယ်အဲ့ဒါတမနာယုံဒူးမြူမူလာမသူဦးတောင်းရှည်ဆိုတဲ့ပုဂ္ဂိုလ်လေစိတ်ကိုဗီဇာရဲ့ passport တွေလုပ်ပြီးလိုက်ပို့လိုက်လေစိတ်ကိုရောက်တဲ့အချိန်မှာစာအိတ်လေးအိတ်ပေးလိုက်တယ်အဲ့ဒီစာအိတ်ကအဲ့ဒီစာအိတ်ထဲမှာစတာလင်ပေါင်း3000ထည့်ထားတဲ့စာအိတ်ကလေးကိုပေးလိုက်တယ်တခွင့်ကြီးကိုနေမတက်ပါစေသွားကုပြီးတော့ပြန်လာတဲ့အခါမှာဦးတောင်းရှိသွားကြည့်အနည်းကျွန်တော်ဘာကူညီပေးရပါဦးမယ်ခင်ဗျာဘာမှမလုပ်ပါဘူးသားရဲ့အန်ဒီကိုအိမ်သာပြန်ဖို့ပေးပါရောတဲ့မင်းဘောတော့ပေးလိုက်တဲ့စာအိတ်ကလေးစတာလင်ပေါင်း3000ကိုတပေါင်းမှ3လောက်တပြားတစ်ချက်မ3လာဘူးအဲ့ဒါဘာဖြစ်လို့ဒေါခင်ကြီးမ3လာလဲဆိုတော့ပြည်သူရဲ့ဗန္နာတော်တွေကိုမလို့အဖဲနဲ့မ3ဘူးအဲ့ဒီစိတ်ကခေါင်းဆောင်တို့ရဲ့ဇနီးတိုင်းမှာထားရမယ်စိတ်အဲ့ဒါကြောင့်မလဲနှစ်တရာခန္ဓာပေါ်အခုတော့မောင်ရဲ့ဒီတက်တော်ကြီးကမောင်ရမှာမောက်သားကိုပြီးလိုက်ပါလားအဲ့ကွက်ကြီးကိုမောက်သားကုမ္ပဏီမှာ2ခုယူသေးတယ်အဲ့ဒီရင်နာကြီးကမောင်ဖက်ဆက်လုံးတော့ဖက်ဆက်လုံးတစ်လုံးချမ်းသာပြီဒီလိုကလိနဲ့ပြောတဲ့ခေါင်းဆောင်ဇနီးတဲ့မဟုတ်ဘူးစတာလင်ပေါင်း3000တောင်မှမသုံးခဲ့ဘူးတပြားတစ်ချက်အဲ့ဒီချိန်ကအင်္ဂလန်မှာဒေါ်အောင်ဆန်းစုကြည်ရှိသေးတဲ့ချိန်နေမကောင်းသေးဘူးအဲ့ချိန်မှာသမီးတော်မှတပေါင်းမပေးခဲ့ဘူးတပြားတစ်ချက်မပေးခဲ့ဘူးခေါင်းဆောင်သားဇနီးတို့ရဲ့စိတ်နေတဲ့ဘောတာရက်တည်မှုချင်းဘလောက်လေးစားအတူရစားကောင်းလဲစဖတ်ကြည့်ရင်ရင်အောင်တုံးတယ်